အားလုံးပဲမင်္ဂလာပါပေါ်မြတ်မာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဗိုင်ယန်မြို့နဲ့အသင်းကိုကင်တွင်နေတဲ့ဒီပြဟန်စီဖလိရဲ့ဘဝဖြတ်တန်းမှုအကြောင်းလေးပဲဖြစ်ပါတယ်ဘောလုံးပွဲတွေကို online ကနေ smartphone နဲ့ရှိနေတဲ့ style ကြကြလောင်းနေပါလားဒါကမှလုံးဝရှိသမျှဘောလုံးပွဲမျိုးစုံနဲ့ကာစီနိုပွဲတွေကိုလိုက်ရိုက်လိုက်ကစားခြင်းလို့စိတ်ချရတဲ့ agent ကိုလိုက်ရှာနေပါလားမြန်မာ travel service နဲ့မိတ်ဆက်ပေးပါသည်24နိုင်လုံးပိတ်ရမရှိတွန့်ကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းဝေထုံဝန်ဆောင်မှုတွေကိုအကြိမ်အကန့်အသတ်ရှိဆောင်ရွက်ပေးနေပါတယ်။ဒါကြောင့် Myanmar Travel 7ရဲ့ Facebook page ကို like and share လုပ်ထားပြီးလူကြီးမင်းတို့သိလို့သမျှကိုဖုန်းခေါ်ဆိုနိုင်သလို Viber ကနေတင်လဲစုံစမ်းမေးမြန်းနိုင်ပါပြီ။ Hansi Flick ဟာပြီးခဲ့တဲ့ဘောလုံးရာသီကမှစတင်ပြီးတော့ Bayern Munich အသင်းနဲ့အတူကြော်ကြားလာခဲ့တဲ့နည်းပြတစ်ယောက်ပဲဖြစ်ပါတယ်။ဟန်စီဖလစ်ဟာပြီးခဲ့တဲ့ဘောလုံးရာသီမှာဘိုင်ယန်မြို့နဲ့အသင်းနဲ့အတူအဓိကဆူပလား3လုံးအပါအဝင်ဆူပလားပေါင်း5လုံးတိတိရယူထားတဲ့အသက်55နှစ်အရွယ်ဂျာမန်လူမျိုးနီးပြတစ်ယောက်ပဲဖြစ်ပါတယ်။ဟန်စီဖလစ်ဟာ1996ခုနှစ်ကတည်းကဘောလုံးနီးပြဘဝလေးကိုဝင်ရောက်လာခဲ့သူဖြစ်ပေမဲ့နှစ်ပေါင်းများစွာအောင်မြင်မှုမရရှိခဲ့ပဲပြီးခဲ့တဲ့2019-2020ဘောလုံးရာသီမှသာစတင်ကြော်ကြားလာခဲ့သူဖြစ်ပါတယ်။ဟန်စီဖလစ်ဟာနီးပြမပြည့်ခင်မှာဆိုရင်ဘောလုံးသမားတစ်ယောက်ဖြစ်ခဲ့ပါတယ်။ကွင်းလေကဘာသာမတယောက်ဖြစ်တဲ့ဟန်စီဖလစ်ဟာ1983ခုနှစ်မှာ professional ဘောလုံးသမားဘဝကို SV Sandhausen အသင်းမှာစတင်ခဲ့ပါတယ်။အဲဒီနောက်2နှစ်အကြာမှာ Bayern Munich အသင်းကိုပြောင်းရွှေ့ခဲ့ပြီးနောက်5နှစ်အကြာမှာတော့ FC Cologne အသင်းကိုထပ်မံပြောင်းရွှေ့ခဲ့ပါတယ်။နောက်ပိုင်းမှာတန်ရာပြဿနာကြောင့်1993ခုနှစ်မှာကစားသမားဘဝကနေအနားယူခဲ့ပါတယ်။ဟန်စီဖလစ်ရဲ့ professional ဘောလုံးသမားဘဝဟာတာမန်မျှတာဖြစ်နိုင်တယ်လို့ဆိုနိုင်ပြီးတော့ဂျာမနီလက်ရွေးစင်အသင်းမှာလည်းတစ်ချိန်မှရွေးချယ်ခြင်းမခံခဲ့ရပါဘူး။ဘောလုံးသမားဘဝကနေအနားယူခဲ့ပြီးတဲ့နောက်မှာဟန်စီဖလစ်ဟာမီးပြလောကတွေကိုဝင်ရောက်ဖို့ကြိုးစားခဲ့ပါတယ်။ဟန်စီဖလစ်ဟာ1996ခုနှစ်မှာဂျာမန်အောက်တန်းလီတွေမှာကျင်းလည်နေတဲ့ဗစ်တိုးရီးယားဘယ်မန်ဒန်အသင်းနဲ့အတူသူ့ရဲ့ဘောလုံးနီးပြဘဝကိုစတင်ခဲ့ပါတယ်။ဗစ်တိုးရီးယားဘယ်မန်ဒန်အသင်းကို9နှစ်ကြာဂိုင်တွေခဲ့ပြီးတဲ့နောက်မှာတော့ဟော့ဖန်ဟိန်းအသင်းကိုပြောင်းရွှေ့ခဲ့ပါတယ်။ဟော့ဖန်ဟိန်းအသင်းကိုလည်း9နှစ်ကြာဂိုင်တွေခဲ့တဲ့ဟန်စီဖလစ်ဟာဆိုရင်သူ့ရဲ့နီးပြဘဝအစပိုင်း10နှစ်အတွင်းမှာထူးထူးခြားခြားစွမ်းဆောင်ပြနိုင်ခဲ့တာမျိုးမရှိခဲ့ပါဘူး။ဟော့ဖန်ဟိန်းအသင်းနဲ့လမ်းခွဲခဲ့ပြီးတဲ့နောက်မှာရဘူဆဲဘတ်အသင်းမှာလက်ထောက်နီးပြအဖြစ်လုပ်ကိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဂျာမနီလက်ရွေးစင်အသင်းမှာနီးပြဂျိုးဂျင်းအာလိုရဲ့လက်ထောက်အဖြစ်2014ခုနှစ်အထိလုပ်ကိုင်ခဲ့ပါတယ်။ဟန်စီဖလစ်ဟာ2014ကမ္ဘာဖလားကိုဂျာမနီလက်ရွေးစင်အသင်းနဲ့အတူရယူခဲ့နိုင်ပေမဲ့လက်ထောက်နီးပြတယောက်သာဖြစ်တာကြောင့်ထိုက်တဲ့ချီကျူးဂုဏ်ပြုမှုတွေမရခဲ့ပဲအဖြစ်ခံတယောက်သာဖြစ်ခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းမှာဟန်စီဖလစ်ဟာဂျာမနီဘောလုံးအဖွဲ့ချုပ်ရဲ့အားကစားဒါရိုက်တာအဖြစ်လုပ်ကိုင်ခဲ့ပေမဲ့လည်းနောက်နှစ်နည်းငယ်ကြာမှပဲအဆိုပါယာတူးကနေနှုတ်ထွက်ခဲ့ပါတယ်2019ခုနှစ်ရောက်မှသာသူ့ရဲ့အောင်မြင်မှုမှတ်တိုင်ကိုစိုက်ထူနိုင်မဲ့ဘိုင်ယန်မြူးနစ်အသင်းမှာလက်ထောက်နီးပြဖြစ်လာခဲ့ပါတယ်။အဲ့ဒီနှစ်အတွင်းမှာပဲရလဒ်တွေဆိုးဝါးလာခဲ့တဲ့ဘိုင်ယန်မြူးနစ်အသင်းဟာနီးပြနီကိုကိုဗက်ကိုထုတ်ပယ်ခဲ့ပြီးတော့ဟန်စီဖလစ်ကိုယာယီနီးပြအဖြစ်တောင်းဝင်ပေးခဲ့ပါတယ်။ယာယီနီးပြအဖြစ်တောင်းဝင်ယူထားတဲ့ဟန်စီဖလစ်ရဲ့လက်အောက်မှာဘိုင်ယန်မြူးနစ်အသင်းဟာပုံစံကောင်းတွေပြန်လည်ရရှိလာခဲ့ပြီးတော့နိုင်ပွဲတွေဆက်လာခဲ့ပါတယ်။ပြီးခဲ့တဲ့2019-2020ဘောလုံးရာသီရဲ့ပြိုင်ပွဲစုံတွေမှာ35ပွဲကစားခဲ့ပြီး32ပွဲတိတိအနိုင်ယူခဲ့တဲ့ဟန်စီဖလစ်ရဲ့ဘိုင်ယန်မြူးနစ်ဟာဆိုရင်ဂွာဒီယိုလာရဲ့ဘိုင်ယန်နီးပြဘဝစံချိန်မှတ်တမ်းကိုပါကျော်ဖြတ်ခဲ့ပါတယ်။ဒါအပြင်ဘွန်ဒက်စလီဂါမှာ16ပွဲကစားပြီးတွင်ဂို50ရရှိခဲ့တဲ့ဘိုင်ယန်ဟာဆိုရင်တပွဲပြင်းပြတွင်ဂို3ဂိုးကျော်ကျော်ရှိလာခဲ့ပါတယ်။ဒီလိုမျိုးကြောက်စရာကောင်းတဲ့ဂိုးတွင်းနှုန်းတွေကိုရရှိလာခဲ့တဲ့ဟန်စီဖလစ်ရဲ့ဘိုင်ယန်မြူးနစ်အသင်းဟာအဓိကဆူပလားတွေဖြစ်ကြတဲ့ချန်ပီယံလိနဲ့ဘွန်ဒက်စလီဂါဖလားအပါအဝင်ဆူပလား၅လုံးကိုပါရယူနိုင်ခဲ့ပါတယ်။ဘိုင်ယန်မြူးနစ်အသင်းဟာဒီလိုမျိုးအောင်မြင်မှုတွေရယူပေးထားတဲ့နီးပြဟန်စီဖလစ်ကို2023ခုနှစ်အထိစာချုပ်ချုပ်ဆိုထားပါတယ်။လက်ရှိအချိန်မှာဆိုရင်လည်းဘိုင်ယန်မြူးနစ်အသင်းအားဆိုရင်ဘွန်ဒက်စလီဂါအမှတ်ပေးစရာထိပ်ပိုင်းမှာရပ်တည်နေသလိုချန်ပီယံလိမှာလည်းအုပ်စုပထမနဲ့ရှုံးထွက်အဆင့်ကိုတက်ရောက်ထားပြီးအကောင်းဆုံးပုံစံအနေနဲ့ခရီးဆက်နေပါတယ်။နီးပြွာပိုင်းအရာဆိုရင်ဟန်စီဖလစ်ဟာဟိုက်ပရက်ဆင်နီးပြွာကိုပဲအသားပေးသူတစ်ယောက်ဖြစ်ပါတယ်။ဘိုင်ယန်မြူးနစ်ဟာနီးပြဟန်ကိုဘက်ရဲ့လက်အောက်မှာရလက်ကောင်းတွေပျောက်ဆုံးခဲ့ပေမဲ့လည်းဟန်စီဖလစ်ကိုင်တွေချင်းကနေစတင်ပြီးတိုက်စစ်ပိုင်းပုံမထမြက်လာခြင်းနဲ့အတူပုံစံကောင်းတွေပြန်လည်ရရှိလာခဲ့ပါတယ်။ဒါအပြင်ဟန်စီဖလစ်ဟာအသင်းမှာရှိနေတဲ့ကစားသမားတွေစီကနေအကောင်းဆုံးစွမ်းဆောင်ရည်တွေကိုညှစ်ထုတ်နိုင်သူဖြစ်တာကြောင့်သူ့ရဲ့လက်အောက်မှာဆိုရင်လီဗွန်ဒေါစကီ၊သောမတ်စ်မူလာ၊အဖွန်ဆိုဒေးဗစ်၊ဂနာဘရီ၊ကင်မတ်စ်ရှိတဲ့ကစားသမားတွေဟာခြေစွမ်းပိုင်းမှာရခင်ငါးတက်ပို့ပြီးတော့ထပ်မြက်လာခဲ့ပါတယ်။ဘိုင်ယန်မြူးနစ်အသင်းမှာဒီလိုမျိုးစွမ်းဆောင်ပြနေတဲ့ဟန်စီဖလစ်ဟာ1996ခုနှစ်ကတည်းက
ဘောလုံးနီးပြလောကတွေကိုဝင်ရောက်လာခဲ့သူဖြစ်ပေမဲ့မထင်ရှားတဲ့နီးပြဘဝနဲ့လက်ထောက်နီးပြဘဝတွေမှာနှစ်ပေါင်းများစွာရှင်သန်ခဲ့ရသူဖြစ်ပါတယ်ပြီးခဲ့တဲ့ဘောလုံးရာသီကမှစတင်ပြီးတော့ဖလားငါးလုံးအောင်မြင်မှုနဲ့အတူဥရောပဘောလုံးဇက်ခုံမှာထင်ရှားလာခဲ့သူတယောက်လည်းဖြစ်ပါတယ်ဒီလိုစူပလာအောင်မြင်မှုတွေကြောင့်ဟန်စီဖလစ်ဟာ UEFA တနစ်တာအကောင်းဆုံးနီးပြစုအပါအဝင်နီးပြဆိုင်ရာစုတစိပ်ပေါင်း၄ခုကိုထိုက်ထိုက်တိုင်တိုင်ရရှိခဲ့ပါတယ်။ဟန်စီဖလစ်ရဲ့နီးပြသက်တမ်းတစ်လျှောက်လုံးမှာဒီစုတစိပ်၄ခုသာရရှိခဲ့ပါသေးတယ်။ဒါအပြင်စုတစိပ်တွေအားလုံးကိုလည်းပြီးခဲ့တဲ့ဘောလုံးရာသီကမှသာစတင်ရရှိခဲ့တာဖြစ်ပါတယ်။ဟန်စီဖလစ်ဟာအောင်မြင်တဲ့နီးပြတယောက်ဖြစ်လာဖို့နှစ်ပေါင်း20ကျော်ကြိုးစားလာခဲ့တဲ့သူလို့ဆိုနိုင်ပါတယ်။လက်ရှိအချိန်မှာဆိုရင်လည်းဟန်စီဖလစ်ဟာအသက်55နှစ်သာရှိနေသေးတာကြောင့်ဘောလုံးလောကမှာဘလို့မျိုးအောင်မြင်မှုအသီးပွင့်တွေကိုထပ်မံသိမ့်ပိုက်သွားနိုင်မလဲဆိုတာကိုလည်းဘောလုံးပရိသတ်များစောင့်မျှော်ရှုစားသွားရမှာပဲဖြစ်ပါတယ်။ Okay ပါအခုလိုမျိုးစိတ်ဝင်စားစရာအကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗောမြောက Facebook page နဲ့ YouTube channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။